الحمد لله الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ولقد أرسلنا رسلا من قبلك وجعلنا لهم أزواجا وذرية بذلك اليوم अलोक से मैं तो जरूर गुजार दुनिया लोग का जुड़ा गिरे खाना को बोले तक के नेता ला पावा था गए घूमे कुछ जेबत है मशीन है नलोगा बोले लाला पे बात तक के ने था गए और खाना को लाओ जोक में से यारों लाओ वो नाम में से तो जोक में ने पूरों का वो लेकिन चलो ये वे काम में फिर भी काम में है का ये जो वैसा या चीज़ है ना तो ना तब तू ये इंजन मकाओ तू ये अटोई भाई मकाओ ये कहीं काटना वो मशीन थोड़ी लोगों में एक वो चीज़ है ना तब ये फाउंडेशन खाई खा वो मशीन यूज़ हो अरे ये ना वो मशीन और चलो तो दुनिया ये किसी की बात अटोई भाई काम वाटा वो शीरे वो चलो तो लग तब लूना पर तभी वो चाह चलो ना अब ये मैं चीज़ लोटा वो क्या नहीं अब ये चीज़ है लारे तथे वो पाउडे ने लूजी का ही फायदा है तथे का ही फायदा है तो चलो ना अपो ये गाइड ने साइड ने वो चीज़ भी लो छोड़े चाव नहीं जा अराले वो चीज़ भी लो अच्छे चीज़ नहीं जा अमर से तो डाले का पक्का तना है डाले लूरे आरोपी जा अमर से तो चलो ना लूरे शे वा अशे वाशी वो रोब शी वो जरा जब पर गाड़ी का नामाई गाड़ी का dari aro wakya ribyo amyai me deke chochare wakya to din aro ki de Hazrat Umar radiyallahu taala anhu ka wakya tu di chauto ma gaun te pyo nei ne badu ba ra tamara lo mate amirul mu'minin lo mate to tu shi wala bi kafir ne ye de chi bi shei ne de chau tu be wan ta to saw ne mashi tana ne kai bi je ni de lu ne mashiအခုနပြောတဲ့ site နဲ့ guide နဲ့ auto တွေစောင်းပြီးတော့ဟာလေ uniform ကြီးတွေဒါလည်းကြောက်ပြောင်ကောင်းတဲ့ uniform တွေဝတ်ပြီးတော့အဲ့လိုရှိဝါတဲ့လူတွေလည်းမရှိဒါပေမဲ့ဟဇ်ဥမရဒီအလ္လာဟူတာလာတခင်ကိုမြင်ပြီးတော့ကြောက်ဒီကနေ့ကျွန်တော်တို့ကြည့်လိုက်တရားနဲ့ပြောကျွန်တော်တို့ရှိတာကြောက်တာမရှိတော့ဘာလို့ဘယ်ချိန်ရှိကြလဲဆိုခင်ဗျားဒီတိုင်းမှုနဲ့ပိုင်နေဆိုရင်ဝင်ကြီးကြောက်နဲ့ပိုင်နေတယ်သမရနဲ့ပိုင်နေတယ်ဆိုရင်ရက်ွက်ထက်မှာခင်ဗျားကိုကြောက်တယ်ဆိုတာအစ္စတ်ပုံစံနဲ့ကြောက်တာမဟုတ်ဘူးယူပြီးကြောက်ဘယ်ဒီခင်ဗျားဒီပတ်သက်မှုပြတ်တောက်သွားမလဲအဲ့ဒီခင်ဗျားတဲ့ခွေးတဲ့အလူတွေဒီပတ်သက်နေသူတွေခင်ဗျားအင်အားရှိလို့လူတွေကကြောက်ဒီပတ်သက်မှုပြတ်တောက်သွားတယ်လေခင်ဗျားရဲ့ izzat မရှိဘာမှအဝေးကြကြကျွန်တော်တို့မလိုပါဘူးဒီကျွန်တော်တို့ဒီမိုကရေစီပြောင်းပြီးရွေးကောက်ပွဲမလုပ်ပြီးပထမစစ်အစိုးရခေတ်တော့ကကျွန်တော်တို့ရှိတဲ့တထေးတွေခင်ဗျားတို့တထေးတွေငါတိုင်းနဲ့ဘလုံးပိုင်းတာငါဝင်းကြီးတဲ့ဘလုံးပိုင်းတာဘယ်ရောက်သွားတယ်ပိုင်နေပြီပလီတွေကိုဖြတ်နေတဲ့ချိန်ဘယ်ရောက်သွားပြီဒီကနေ့ကျွန်တော်တို့ပြောင်းပြန်ဆရာတွေဘာလုပ်နေလဲတခုလုံးနေဆရာတွေဘာလုပ်နေလဲကျွန်တော်တော့မေးသေးတယ်ကျွန်တော်တော့မျိုးလာပြီးတော့ပေးသေးတယ်ဘာလုပ်နေလဲကျွန်တော်ဇာကစ်နဲ့ကြောင်းပြီးတော့ဟောရဲတယ်ဒီကနေ့ဒီကကျွန်တော်မပြောရဘူးလားကျွန်တော်ပြောတဲ့ချိန်သူတို့နားနဲ့ဘာဆိုတာကျွန်တော်ပြောတဲ့ချိန်သူတို့ဖာခဲရောက်ရောက်နေပဲကြက်တိုက်တိုက်နေပဲသူတို့အရက်တော့တောက်နေပဲဒါလည်းပြောနေပြီဘာလားဘွယ်ကြောင်းတွေဘာကြောင်းနေလဲဒါပေမဲ့အခုကလာပြီးတော့ဘာလို့မပြောလဲဘာလုပ်နေလဲတော့ပြောလဲကျပြောနေပြီအဲ့တော့ဆိုလိုတော့ဒီခိဒီခိုင်းမှာနေလာကြည့်တယ်ကျွန်တော်တို့ဒီကနေ့ပတ်သက်ကြောင်းတွေရှိကြတော့ဘိုးတော်တကယ်ဖြစ်တဲ့ချိန်ကြလို့ရှိရင်ဘာခင်ဗျဝင်ကြီးကိုပြောပေးပါပြောတယ်ဒီဘာသာရေးကြောက်လာမပြောတယ်စီးပွားရေးကြောက်မပြောဘယ်တိုင်းကိုတခြားတော့လည်းပြောပေးပါဒီမှာပရိကိစ္စဘယ်လိုလုပ်ခါရောက်ဘာသာရေးကိစ္စလာမပြောတယ်စီးပွားရေးကြောက်မပြောऔर मैं पत्ता था मैं सिवाय ना मैं पत्ता था नहीं गारो बाबू मैं अभी पत्ता दे टाइम पूरा पाइना हो अशे हुआ बाबू लाप्या जब पर हम दिया बाबू दूजी लागे छह छाव और बाकी है ये अशे हुआ दी अब ये भाई जो पाई वो चीज़ चलो रो शे दावे चलो रो अकाबिले बोले लाची ना चलो रो तुरोने में बोले लाची ना बेटाई वो बेदूने में पत्ते वो मैं तुरो को मी टाइम का असल शे नहीं आप भैया असल तुरो शे नहीं आप तू बेवता तो जाओ मशीन तू बेवा पूरा जो है देवेरी मशीन ठीक है आना मशीन है हमें साइड मारे जाते हैं
ဗျာဆိုင်ရဲ့တထေးဆိုရင်ခင်ဗျာလာလာနဲ့ခင်ဗျာကိုမပဲလူဆိုင်အောင်တော့ဝိုင်းလာငါတထေးလာပြီစီထီဆောင်ဝေးမဲ့လူတွေအိမ်မဝေးမဲ့လူတွေဟလာတကားဖွင့်ဝေးမဲ့လူတွေခင်ဗျာဆိုင်မှာတော့ခင်ဗျာအကောင်ပဲဒါပေမဲ့ခင်ဗျားကရှိတဲ့ပတ်စံတွေပြတ်တော့သွားတယ်အဲ့ဒီနေ့ခင်ဗျားကိုဦးရပြောတဲ့ပတ်စံကြောင့်ထီးမိုးပေးနေတဲ့ခင်ဗျားတပည့်ပတ်စံကြောင့်ခင်ဗျားကောင်းဖွင့်ပေးနေတဲ့ခင်ဗျားတပည့်ခင်ဗျားကိုပြင်ပြီးသေးတယ်ပါခင်ဗျားကိုခင်ဗျားရနေတဲ့ဒီအရှိန်ဝါတွေကပတ်စံကြောင့်ရအလ္လာဟ်ကတောင်လူလာတာပေါ့အလ္လာဟ်ကလူလာတာအလ္လာဟ်ရုပ်နဲ့လာတယ်နာနဲ့လာကျွန်တော်တို့ကိုတောင်းတော့ကျွန်တော်ပြောကုရ်အာန်မှာလောရှင်မကဒူဝါတခုတင်ပြီးတော့ရဘ္ဘာနာآتنا في الدنيا حسنة وفي الآخرة حسنة ولا جرمينه الدنيا ماله لا لا ربينا آخرة ماله لا لا ربينا الله إن الله جميل الله ناره الله شوية يحب الجمال لا لا هو بالنسبة الدنيا يبى جرمينه لا لا ربينا جرمينه لا لا جاي أري لا رجيما أري لا يا مالا ناميسه لكن جرمينه بيالي لا جي يوم لاရင်ပတ်တွေပုတ်ကျွန်တော်ရင်ပတ်ပုတ်မနာလိုစိတ်တွေမာနတွေကိုထင်ကြီးပြီးတော့ငါဆိုတဲ့ငါရှိမှပြီးမှငါလုံးမှပြီးမှငါပြောမှပြီးမှငါတခါတည်းဘလို့ဆိုးလဲကိုမာနဝင်စရာအကြောင်းတော့ဘာကူတော့မရှိဒါပေမဲ့သူမာနတွေတဲ့ဟာဒီမှာရဆူလ Allah ဆလ္လာလဟ်အလိုင်းဝါဆလမ်ရှိတယ်ကီယာမတ်နေ့ကျရင်အလောရှိမြတ်လှည့်ပြီးတော့နဇရီရဟမတ်လို့ခေါ်တယ်ဂယုရာရှုဆိုတာအလ္လာဟ်ဘက်ကနေမြစ်တာနဲ့ဂယုရာနဲ့ကြည့်တဲ့အကြည့်အလ္လာဟ်ကငါကြည့်ပါမဟုတ်ဘူးဆိုပြီးကျင်ညာထားတဲ့လူတွေအများကြီးတချို့ဟာဒီမှာ3ခုတချို့ဒီမှာ4ခုအဲ့လိုတွေပေါင်းလိုက်လို့ရှိရင်လူတွေအများကြီးဖြစ်သွားအဲ့ကီယာမတ်နေ့ကြလို့ရှိရင်ငါအလုံးရှင်မြတ်ဒီနဇရီရဟမတ်လို့ခေါ်တဲ့ဂယုရာရှုတဲ့လှည့်ကြည့်ပါတော့ဘူးတဲ့အဲ့လိုလူတွေထဲမှာတယောက်ဘယ်သူပါလဲဆိုရင်တကဘ္ဘ်ခါဘလို့လူလဲအာအီလိုစေးရဲလို့စေးရဲတဲ့ပတ်စံမရှိဘူးစေးရဲတဲ့ဂျားတွေကနေဘာလို့လဲလူဆိုတာမာနနဲ့ပါပတ်စံရှိလို့မာနရှိတာလည်းဒုနီယာရဲ့ရုပ်လာတယ်သူမာနထားရအောင်ဘာရှိပတ်စံလည်းကြားမရှိဒီကြားတွေကမာနကြီးနဲ့သရောင်းသားသမင်းဝဘာဖြစ်လဲအဲ့ဒီတိုင်းဆိုအလောရှင်ကအဲ့ဒီဘောင်ကိုတဲ့ငါလုံးရှင်ကတရားမသိကြရင်တက်ကြည့်ပါလို့ကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့ဘာမှကိုယ်မှအစ်ဆက်ရှိတာလည်းမဟုတ်ကိုယ်တွေးလည်းမကိုယ်တွေးပြီးတော့ငါအပေါက်တကယ်အပေါက်လည်းလူပေါက်အတွေးလည်းမတွေးပြီးတော့ကိုတခါအပေါက်ဖြစ်လူဝါးတွေဝါတော့လောရှိရကပြောတယ်မင်းဘလောက်ကြီးပဲလူဝါးဘလောက်ကြီးပဲချမ်းသာလှမင်းဒီမဏီတုံးရည်နဲ့ဖြစ်လာတာကဘာရဲရောက်မယ်ပြီးလောက်စာဖြစ်မယ်ဘုရားပြောတယ်မြေကြီးဖြစ်မယ်ပြဟာရှမ်ချလို့ရှိရင်စရင်စစ်နိုင်တယ်စရင်အောင်တယ်ဆိုတော့ဂျန်နတ်ရမယ်စရင်မအောင်လို့ရမယ်ဂျဟန္နမ်တော့စရင်စစ်တယ်ခလာတို့ဒီကနေ့ကလီပြောလိုက်တဲ့စရင်စစ်လာမယ်စရင်စစ်ဆိုဝေဒနာတွေတော်ကြောက်စရင်စစ်ပါတတ်မပါဒါပေမဲ့ခင်ဗျားတို့ရုံးစရင်စစ်ဝေမယ်စရင်စစ်ဝေမယ်ဆိုပြဝါအပြည့်ဝဲလားသုံးသဝဲလားဟိုဝဲလားဒီဝဲလားဒုနီယာရဲ့စရင်စစ်ကိုတော့ခင်ဗျားတို့ဖယ်တော်ကြောက်အာဖျက်ပြစရင်စစ်အဲ့ဒီစရင်စစ်ကခင်ဗျားတို့ကျွန်တော်တို့ရဲ့လောက်ထားတဲ့မတ်တစာအုပ်ပါထားတာအဲ့ဒီစာအုပ်ထားတာအဲ့ဒီစာအုပ်ကကျွန်တော်တို့တွေ့ထားတာအလ္လာဟ်တွေ့ထားတာမို့ووضع الكتاب فترى المجرمين مشفقينဒီပါကျွန်တော်တို့တရားပတ်ကြတယ်ဘလို့ရှိမဲ့ကဒီကျွန်တော်တို့အာမနာမဆောင်းကိုချလိုက်အဲ့တော့အတေးကြီးအကုန်ပါပဲကျွန်တော်တို့အဲ့ဒီဆောင်းကိုကြည့်ပြီးတော့ဗာပြောပါလဲလာယူဂါဒီရဆဂီရတဝလာကဘီရတအီလာအဟ်ဆာဟာအတေးကြီးအကုန်အားလုံးဒီထဲမှာပါနေပါလားအဲ့ဒီလိုစင်းရင်အဲ့လိုအပြေခပြပတ်ဆက်ချီဝိုင်းဆောင်းဝိုင်းဘဝဆိုင်ဘလို့ပိုင်လာတာလဲလူများစီးရဲတော့ဝိုင်းပြီးပိုင်လာတာလားမင်းမတရားတဲ့ပုံစံနဲ့ပိုင်လာလားအမွေပေးရမှာမပေးပဲနဲ့အပိုးကြီးဆိုပြီးတော့ဝိုင်းပြီးတော့ပိုင်နေတာလားဘေးဆိုင်စီးရဲလားအဲ့ဒါကိုတိုင်းမှုနဲ့ပေါင်းမောင်းထုတ်ပြီးတော့မင်းမတရားသိပြီးပိုင်လာလားမင်းဒုနီယာမှာစီးရင်စီးရတော့လူကောင်းစီးတယ်မပါအဲ့ဒီစီးဒုနီယာရဲ့စီးရင်စင်းနဲ့လွတ်သွားရင်တော့မှအာခိရတ်ရဲ့စီးရင်စင်းနဲ့လွတ်မှာမဟုတ်ခရက်ခေနေတယ်ခရက်ဆိုင်ဘလို့ပိုင်ခရက်ဆိုင်တော့ဝင်နေတဲ့ပတ်စံတွေဘယ်လိုလဲဆိုခရက်စီးပေးတယ်အဝေဖက်ခရက်စီးရှင်းတယ်
देखने चरोरो होलो दिलो अमियाची सारो शे वो अमियाची सारे दिया अमियाची सारे हम यारो ले या लो गोल बैठे उड़ा सोवाई गो मेरे क्यों जी ने या लो तुम यार गोल बैठे उड़ा मनी टेडी आ गए चलो काम है मैं के थी तो आए ना बा कोई टाइम तो आओ का नी लो ये आपको चुत वाले चलो जी क्यों रे किया चलो मैं वो बाव वालो अरे लामा चागे हो टाऊ को लो दे लो टाऊ वो वाले बस दूरी आवा लगी दूरी जा ये काम अभी तो ये लो बोला और को अति साइड से तो आप ये ले जब तो ई बात के अरे अपनी थी साल तो साल है बेसाई मावे बेसाई वाली भी थी राशि है दैट याऊ दूर से बोवा मैंने क्या हो बनाओ ने और ये दिवट क्या बसला भी प्योर है मैं प्योर है तो प्योर है जा रही है प्योर है से तो है को लामी ने बेसिया ने असिया मुफ्ती आ जाए आज शिकाऊ वे भी काफिर साहब तो मेरा माता कल्याण दुनिया ने हज एक ने ठहरा हुआ ये रे कल्याण ठहरा जा रहा कल्याण तुम यार ठहरा जा रहा दुनिया ने गतियों किसी ठहर भी लाई जा रहा है जाऊने ने कल्याण ने मटियासी जाऊना जा रहा कल्याण अमियाची ने सारा जा रहा अरे चलो फिल्मों को टीवी पावन मुशी सीवाई लोग ने लोग या तो ठे मारे कल्याण एक ये लोग की बात कल्याण एक ये लोग की बात कल्याण न लावा डॉलर में हाइबत खेला बता काचो यानी लोगे खेला मारे और पूरा सीवाई लोगे तो सीवाई लोग पूजा या तो ठे नहीं रहा चलो फिल्मों को टीवी लो मफुआ सोवाई वो लोगे बलोरे जाई नहीं बलोरे कोयलो नहीं बलोरे छाता नहीं ऐ लोगे जानो मनु अम्मा से हम यार लोग वाई नहीं और दी दुनिया ने सीवा से ना कल्याण लोये लुट वाले में दाइबे आखिरत के सीज़ ने तो कल्याण लुमा महबू दा जाओ चलो रे ये तो नंबर के चलो चूका मारा अच्छा ये बढ़िया ना सियावरे को नजर ना रहोगे और ये तनजा देखा रूहानी तबीब तो बोले रूहानी डॉक्टर को ने ना रहो गई ने अपा उन्हें नहीं है सियावरे अपा उन्हें शूने ने तकाउशी सियावरे नजर ने दी पौने अतावर आतावर ने सीने में सी अच्छा मशीन ने माना अपा उन्हें मना लो गई अपा उन्हें आई अपा उन्हें को शूने ने तकाउ दूरी मावशी ना देखा अल्लाह वाला तो रोज़ मावशी ना हमारे ततीशी अगुलो सियावरे खड़ा था देखा सिर्फ मैंने तो रोज़ अल्लाह वाला ने नामा मैंने ले दे लो खाई जी कभी वो सही बोले सही चलो की भी बामी ले बाने जा ले आई चलते अन्य बेना मसो सही चलो डूबो ले वो फिर प्यो लो यार लो कभी प्यो ये ला हज़रत इमाम कोहनी पर आप लाने तके लूरी वुज़ू लोगे नहीं भी अब गोरारी चुदरो लू बेलूरी वुज़ू लोगे वुज़ू ये ना बाचो ने गोरारी चुद अगर इमाम कोहनी पागा बेलू वुज़ू लोगे चुचार गोरारी को निये हरिमा ज़ेरा पावावी दिमा बापा वावी दिमा गीबत पावाई दिमा बापा वावी दी वुज़ू ये रे मा लूमियारी ये अति गोरा को निये लो दुआ टाउ युआर ओ अल्लाह चनाव योगो अरे लूमियारी ये गोरारू निये जेमा अल्लाह से ठेंदे मा यो तेनो बुआ अरे दुआ टाउ ले तो मा एवा उन्हें वाला मनियरो अरे तुरो दे ये दिफेलची और कमियाया वुज़ू ये मा निये कन्यारो गुना दी मेदा कभी चलो मेदा दी चलो मेदा और यार लूलो बन्या हदीस में रसूलुल्लाह सल्लल्लाहु अलैहि वसल्लम में शीरे तशो आमर तशो गोनारो को चूड़ो ये ने लूगो अलाउशेदे का म्याऊ के वाके दा प्याउला बेले मूसा अलैहिस्सलाम के का यहूदी ये गोरो देखे केरा दतन खासी देखे म्याऊ असी दिन अल्लाह प्याउ मिले भाग बोला जा हीला तुरा बोला जा हीरा तुरा बारे अल्लाह तुरो को सरीने नाम खाया वुज़ू बितारा तो सरीने नाम खाऊ जब हीरा बनोलो ने सरीने ना खाने को शाउरे जब अभी में शाउ आई नहीं नमियारे ने था है सरीने बा अमल तो नाम में आया वुज़ू नमियारे ले बांगलो होगे मचाया नमियारे सुगा मा नमियारे छा जी में नमियारे ने तुम्हारी नमियारे जे वो तारा रे दो दौरे तुरो बनोलो ने सरीने नमियारे ने छा रे तने कुनी नीचा मारी गम्यारा ने गुमा तो बाजो ने नारो सलीनी न्यारा मो अल्लाह का सलीनी में न्या खाई ना
ဒါပေမဲ့သူတို့အဲ့လိုလှည့်ထားလိုက်အဲ့လိုအလိုက်အမိတ်ကိုဒီလိုနှစ်ပေါက်တစ်ပေါက်လှည့်တယ်အဲ့လိုလှည့်ခြင်းပေါ်မှာအလောရှင်မြတ်ကကိရတန်ခါစီဤမြောက်ကိကိရလို့ဆိုတဲ့ပြုလုပ်လိုက်ကျွန်တော်တို့တွေကိုဗနီအစ္စရာအီအဲ့လိုလှည့်လို့ဟေးစနေနေ့ဘယ်လိုငါမရရဘူးစနေနေ့မှာသူတို့ငများနဲ့ချပြီးတနင်္ဂနွေနေ့ကျမှမယူတယ်လို့ကျွန်တော်တို့လည်းအဲ့လိုလှည့်ပြီးဘယ်နှကွက်တွေမပြီးပြီဘယ်နှကွက်တွေမပြီးပြီလေဇကာတ်ပြပတ်စံဘူးပတ်စံဇကာတ်ပြပတ်စံဘူးပတ်စံလေဆေးရပတ်စံအဲ့ဒီခမရတို့ရှစ်ပိုင်ပရိယမတာကားဝယ်ဖို့အတွက်ဒီဇကာတ်ပတ်စံကိုဟီရာလို့ပြီးတောင်းလို့ပိုင်ဘင်္ဂလားရှိတဲ့အတိုးပတ်စံဆေးရပတ်စံအဲ့ဒီအတိုးပတ်စံကိုခမရတို့ကရုံးထဲမှာလက်ပေးလိုက်ယူတောင်းလို့ပိုင်ဒီအတိုးပတ်စံခမရတို့မတာကားဝယ်ဖို့တောင်းလို့ပိုင်ရက်ကွက်ထမရှိတဲ့ဆေးရသားတွေကိုပေးရမယ်ပတ်စံဆေးရသားတွေကိုမပေးဘူးမပေးမနဲ့ထပ်ပြီးကျွန်တော်တို့ကဟီရာလို့ပြီးလိုက်တော့တယ်မတာကားဝဲဆိုဟီရာလုံးလိုက်ဘာလို့ကိုဟီရာလုံးလိုက်ထပ်ပြီးဒီတဲ့ဆိုတာကခမည်းအခုစားဖို့တောင်းဖို့ရှိလာတယ်ဝင်ဝင်လည်းရှိနေကြအင်္ဂါနဲ့တော့သူအစင်ပြေတယ်ဒီကြားကခမည်းကကြောင်းနဲ့နီးတဲ့အိမ်ဝေးခြင်းဝယ်ခြင်းလို့ဆိုပြီးတော့ဇကတ်ပတ်စံနဲ့ဟီရာလုံးပြီးကျောင်းဆရာတယောက်ကကိုပိုင်အိမ်ဝယ်တာပိုင်လာခမည်းနေဖို့လို့အစင်ပြေတယ်စားဖို့လည်းရှိရက်ွက်ထမ်းမှာခမည်းတို့စားတယ်မရှိတဲ့လူတွေရှိတယ်ဒါပေမဲ့ဒီဇကတ်ပတ်စံကိုကျွန်တော်တို့ကဟီရာလုံးလိုက်တိုင်းဟာလာဖြစ်သွားတယ်ထင်နေတာမှတ်ထားဇကတ်ပတ်စံကြီးဟီရာလုံးတိုင်းဟာလာမဖြစ်ဘူးဘဝတိဇရူရတ်ဘကတ်ဒီဇရူရတ်တတ်မှတ်ထားတဲ့အချိန်တတ်မှတ်ထားတော့လိုအပ်တဲ့အချိန်လိုအပ်တဲ့လောက်ပဲဒါကိုခွင့်ပြုထားတာအဲ့တော့ဟိုမှာမြောက်ဖြစ်သွားတယ်ကျွန်တော်တို့မြောက်ဖြစ်သွားဘူးဘာဖြစ်လို့လဲရဆူလ ल्लाह ဆလ္လာလာဟ်အလိုင်းဝါဆလမ်ရဲ့ဒူဝါကြောင့်ထိုနည်း၎င်းပဲကျွန်တော်တို့ဟဒီသ်တော်မှာရဆူလ ल्लाह ဆလ္လာလာဟ်အလိုင်းဝါဆလမ်ရှိတယ်တချင်းဒီလားတချင်းမသိ music နဲ့တချင်းနားမထောင်နဲ့ဒါပေမဲ့နားတော့ဒီနေ့ဘာဖြစ်သွားလဲဆိုတော့တကယ်ဘာသာရေးရှိတဲ့တကွာသမားတွေကတချင်းဆိုနားမတော့ဒါပေမဲ့မောင်လာယာဘီဆလီဝဆလီနဲ့မှာတီးလုံးထည့်ပေးလိုက်တော့နားထောင်ဘာလို့နားထောင်လဲကဒရုနားထောင်တာအဲဒရုခမဘာထည့်ပေးလိုက်တီးလုံးပိုင်လားမပိုင်တဲ့ပြားတော့ရိုးရိုးတချင်းနားထောင်တာထက်ပိုပြီးရကြည့်ကျွန်တော်စကားနားလဲနေလားရိုးရိုးတချင်းနားထောင်တာကမှခမရဂွန်လာတင်ပြီးနားထောင်တာကတချင်းနားထောင်နေတယ်ဒါပေမဲ့ဒီမှာတီးလုံးနဲ့ခမရကမောလာယာရဘီဆလီဝဆလင်အဲ့အစရှိတဲ့တခြားကစီတာတွေအဲ့တော့ကနားထောင်နေပြီခမရဘာပြောပါလဲငါတီးလုံးနားထောင်တာမဟုတ်ဘူးတချင်းနားထောင်တာမဟုတ်ဘူးငါတမန်တော်ကိုချီးမွမ်းထားတာနဲ့နားထောင်တယ်မောမရဖီရှိတယ်ရဖီကဒီမှာဆရာကြီးရှိတယ်ပြီးဟိုကက်ကတကယ်ကောင်းတဲ့ပုံသူ့လိုစာသားတွေတော့ဘူးမဆိုတယ်ဒါပေမဲ့သူ့ရဲ့ကစီတာတွေဘုရားပြောတဲ့တမန်တော်နဲ့ပတ်သက်ပြီးဆိုရတာလည်းရှိအခုတော့ဟာရမ်နဲ့ပတ်သက်ပြီးဟဂျ်နဲ့ပတ်သက်ပြီးဆိုရတာလည်းရှိဒါပေမဲ့ဘာပါတယ်လဲတီးလုံးပါတယ်အော်ဒီတီးလုံးနဲ့တီးလုံးပါသောအရာကိုနားထောင်ရင်းကတချင်းပဲ music နားထောင်ပိုင်လို့ရှိရဒီနာကျွန်တော်တို့ music နားထောင်တာဒါမှမဟုတ်တချင်းဝါဒနာပါလို့တချင်းဆိုလည်းနားတော့ဟာဒီဆက်ကြီးတွေဟဂျ်သွားလို့ခဏဆူဖီလို့ပြန်လာပြီးရှိုက်တယ်အဲ့တော့ပြန်လာပြီးကာမောင်အလ်ဖတ်ကာမောင်ကြီးတော့တချင်းဖွင့်ပြီးမောင်းပါဒီ live ကဖွင့်လိုက်တယ် live မဲ့နဲ့မသားရီတေချာလာတော့အားတွေ live သူ့ရဲ့လောက်ရုပ်ကို live ကျွန်တော်တို့ကိစ္စကတွေ့ပါလား live အားတွေ TV ပေါ်ကဒီ Facebook ပေါ်က live နဲ့ရောတာဒီလူငယ်တွေတခါကျလူကြီးတွေလိုက်မဲ့တခါကျဘောင်းတွေလိုတယ်ချောင်းတာခမချောင်းတာသွားတယ်ခမဘောင်းတွေပုံပုံသေးကြီးတယ်ဘာလို့ Facebook ပေါ်တယ်ကြည့်လိုက်တော့မျက်နှာမှာဓာရီတာအောက်ကဘောင်းကြီးကတိုးနေတယ်သူ့ကိုယ်သူလှတယ်တင်တာအယူအဲ့ဒါ live နဲ့အယူတွေတင်တာလားကြည့်လိုက်တော့ဓာရီတယ်ဒါပေမဲ့ live မဲ့နေတဲ့တချင်းတွေနဲ့အဲ့ဒီ live မဲ့ရမှတ်ပါဟဒီကမဆလာကုမ္ဘာဂုဏလုံးလူမမြင်အောင်လုပ်လူမသိအောင်လုပ်တော့ကဘီရာဂုဏလုံးလိုက်လူမမြင်လိုက်လူမသိလိုက်ကဘီရာတော့သူဖြစ်သွားတယ်ဖာစစ်ဖာဂျီပုံမှန်ထမှာဘာပါဘယ်တော့ပါလဲအပြစ်ကုဏကြီးမားတဲ့ကုဏကိုသူလုံးလိုက်ဒါပေမဲ့လူမမြင်လိုက်နေပါရှေးရည်လားတော်နေတယ်လမ်းပဲအဲ့
အဲ့လိုဘုရားပြောတဲ့ပုံမှန်တော့ဖာစစ်ဖာပြီးပုံမှန်တော့မပါဘူးတို့တည်းဒီခုနာကိုပဲအာရာမီယာလို့ခေါ်တဲ့လူမြင်အောင်လူသိအောင်လုပ်လိုက်အဲ့ဒီလူကြီးဖာစစ်ဖာပြီးပုံမှန်တော့မပါဘူးဘယ်ပုံမှန်တော့ပါလဲဖာစစ်ဖာပြီးပုံမှန်တော့မပါဘူးအဲ့တော့ခဏကူနာတစ်ခုလုပ်နေတယ်အဲ့ဒီကူနာကို Facebook ကနေပြီးတော့ live လုပ်တယ် live နဲ့တော့လူမသိဘူးလားလူသိသွားပြီးတော့ဗမာလူတွေမြင်သွားလက်သိသွားတယ်လေအဲ့ဒီတော့ခမကူနာတွေထိုက်သွားတယ်အဲ့တော့ခမဒီလက်လွတ်လိုက်တော့လူတွေသိသွားတဲ့ပုံမှာဖာစစ်ဖာပြီးပုံမှန်တော့မပါဘူးတော့ခုနပြောတဲ့ music တချင်းရှရီယတ်ကနားထောင်ခွင့်မပေးဘူးဆိုခွင့်မပေးဘူးဟာဒီမှာရဆူလလာဆလ္လာလာဟ်အလိုင်းဝါဆလမ်မရှိတယ်အကျေသူကားဒီတချင်းနားထောင်သူ့ဘောလုံးရှင်မြတ်ကမြောင်းတော့မဟုတ်ဝက်ရိတ်ရှက်ကလို့ဆူရတ်လုပ်လိုက်ရုပ်ပုံလုပ်လိုက်ဒါပေမဲ့ကျွန်တော်တို့ကြည့်လိုက်ပြောင်းတော့မြောင်းရုပ်မတွေ့ရပြောင်းတော့ဝက်ရုပ်မတွေ့ရဒါမှအပေါ်တချင်းနားထောင်ရမင်္ဂလာဆောင်ရင်တချင်းမှမပွင့်အဲ့ဒီအိမ်ကိုအတုပါမတာရင်ခင်မာဆိုလို့တချင်းဖွင့်ဘာလို့တချင်းဖွင့်တာလဲအဲ့တော့တချင်းမဖွင့်ရင်တဲ့ဒီအိမ်ကိုမရက်အိမ်ခင်မယ်မတာရင်ခင်မယ်အဲ့ဒါကြောင့်ဘာလို့လဲတချင်းဖွင့်အဲ့တော့မင်္ဂလာဆောင်အိမ်ဖြစ်ဖို့ဒီတချင်းဖွင့်ရတာတစ်ဖက်မှာဖိတ်စာမှာရေးရတယ်အဲ့တော့ရှရီယတ်တရားတော်နဲ့အညီခိမ်းမြမင်္ဂလာဆောင်ရင်ပြီးဖြစ်ပါရဲ့ရေးရတာရှရီယတ်နဲ့အညီလုံးနေတာကရှရီယတ်နဲ့တလွဲဆိုတော့ဘာပြောလဲဖိတ်စာနဲ့လိမ့်တာလောက်တဲ့ပုံစံနဲ့ရှရီယတ်နဲ့မညီဘူးပြီးတော့လည်း music အဲ့ဒီ music နဲ့တူတူပိုပြီးရုပ်ဆိုတာကဟိုးဘောနဲ့ကြံပြောကမတာမတွေကတပြီး Facebook ပေါ်တင်ကြည့်ရလားအမှန်တမ်းပဲအဲ့ဒါဘယ်လိုသားလဲအကြံပြောဟာအလ္လာဟ်ရိုက်တာလည်းမဟုတ်ဒီဘင်္ဂါလီလိုရိုက်တာဒါပေမဲ့ဒီလောက်ရိုက်တဲ့ကြားတဲ့ကနေကတော့ပဝါဆောင်ပြီးကတော့မြင်တော့ခင်ဗျားတို့မနိုင်ကြီး Facebook ပေါ်မှာပဝါလေးနဲ့မြင်တယ်နော်ပဝါလေးနဲ့ကနေတာကဘာလို့ကတာနှစ်ခုပဲလောက်ရတယ်ဖင်နဲ့ရေနဲ့ဖင်လုံးရေလုံးအဲ့ဒါဘယ်သူလောက်နေတာလဲကျွန်တော်တို့ညီမမွတ်စလမန်မိကလေးဒီမွတ်စလမန်ဒီကျွန်တော်တို့မောင်တော်တော်လားမတော်ဘူးလားတတိ Facebook ပေါ်မှာတင်လိုက်တဲ့ဒီမိကလေးဒီပဝါဆောင်ထားသည့်အတွက်မွတ်စလမန်ရဲ့အမှတ်သားသူ့မှာပါနေပြီအဲ့တော့ကျွန်တော်တို့နဲ့ဆိုင်လားမဆိုင်ဘူးလားကျွန်တော်တို့လည်းနာရမလားမနာရဘူးလားသူ့ရဲ့အရှက်ကျွန်တော်တို့ရဲ့အရှက်ဟုတ်လားမဟုတ်ဘူးလားသူ့ရဲ့ izzat ကျွန်တော်တို့ရဲ့ izzat ဟုတ်လားမဟုတ်ဘူးလားအဲ့တော့သူတယောက် Facebook ပေါ် TV ကားတဲ့ပုံကြိုင်မျိုးမတာတွေတင်လိုက်တာတဲ့မွတ်စလမန်တောက်လျှောက်တော့ကရောက်သွားလို့မရောက်သွားဘူးလားအဲ့ဒီအချိန်မှာအလ္လာဟ်ကရိုက်ကလားတွေကိုရိုက်မွတ်စလင်တွေကိုရိုက်ဖြတ်ချဟာဘာလို့ရိုက်တာလဲနေတော့လို့ကလို့ရိုက်တာနေတော့လို့တောင်းကြလို့ရိုက်လူလိုနေရတယ်မွတ်စလင်ကမွတ်စလင်လိုနေရတယ်အခုနည်းနည်းလေးငြိမ်းချမ်းတာနဲ့နည်းနည်းလေးလွတ်လပ်တာနဲ့လွတ်လပ်မှုပေးလိုက်တာနဲ့ရှေ့ဆုံးကနေသူကကဲတယ်ဆိုတော့အလ္လာဟ်နဲ့ဂျန်နတ်ပေးကြလို့လည်းပြန်ရိုက်ပေးတယ်အဲ့တော့ music နားထောင်ဆိုရင်ဘာပြောလဲမြောက်ဝက်အလ္လာဟ်လုံးလိုက်တယ်တို့တယ်ရဆူလလာဆလ္လာလာဟ်အလัยဟိဝါစလမ်ရဲ့ဒူအာကြောင့်ဟကီကတန်တကယ်အမှန်စစ်အပြေပိုင်းမှာမြောက်တွေပါလိမဖြစ်သွားဘူးတို့တယ်တမန်ဆလ္လာလာဟ်အလัยဟိဝါစလမ်ရဲ့ဘရကတ်နဲ့ဒူအာရဲ့ဘရကတ်နဲ့မဂျာဇတ်အတွင်းပိုင်းမှာမြောက်ရဲ့အည်ကြီးတွေကျွန်တော်တို့မှာရှိတယ်ဝါရဲ့အည်ကြီးတွေဝင်သွားတယ်ရုပ်ပိုင်းဆိုင်ရာတော့မဖြစ်သွားဘူးနာမ်ပိုင်းဆိုင်ရာဖြစ်သွားတယ်အဲ့ဒါဟာဒီတရားရှင်တွေကအဲ့ဒီဟာဒီအောက်မှာရှင်းတယ်မြောက်ရဲ့ပုံတော့မဖြစ်သွားဘူးဒါပေမဲ့မြောက်ရဲ့အည်ကြီးတွေဝင်သွားတော့မြောက်ရဲ့အည်ကြီးကထူးခြားတဲ့ဘာတွေရှိလဲतो नंबर 1 ये है म्याओ ये नंबर 1 पूछा रे ये गारे नक्काली छे दुए पोंग अटू खोटन तो खाली खमिया बालों ने म्याओ प्यालो प्यालो मोला अरे खमिया ले अगुना प्यार असो तो छे सोरो बे सोए असोरो बेने मा ओले तो ओले रे बेने मा छाले रे बेने मा फेटो ले खमिया लाइटो ले नक्काली रे अरे नक्कल दी बदू ये ले म्याओ ये तो खागुना मेरे खिंजी what yo malong lai da ma tu ye ayin chinကျွန်တော်တို့မှာရှိအဲ့ဒီသူ့ရဲ့ထူးခြားတဲ့အကျင့်ဇိုးတစ်ခုဟာတဲ့လိန်တူဆက်ဆံခြင်းတရိษံဒိုင်းကိုလေးလာဖြစ်လိုက်တယ်မိသည့်တရိษံမှာလိန်တူဆက်ဆံတဲ့အကျင့်မရှိကြိုက်တဲ့တရိษံလေးလားလိန်တူဆက်ဆံတဲ့အကျင့်ရှိတာသူတို့ဝတ်တကောင်ပဲရှိတယ်အဲ့ဒီအကျင့်ကျွန်တော်တို့လူထဲမှာရှိတာမရှိဘူးလားကျွန်တော်တို့လူထဲမှာရှိတဲ့ဟိုဟာဒူဒ်အလိုင်စလမ်ရဲ့ဥမ္မတ်အမလ်ကောင်းတွေဒူဒ်လုပ်ခဲ့တယ်အဲ့ဒီပေါ်မှာအလ္လာဟ်အဇပ်ချပေးခဲ့တယ်ကျွန်တော်တို့ဒီကနေ့နိုင်ငံတွေတချို့လွတ်လပ်တဲ့နိုင်ငံတွေ
ဒိမတ်ဘာလို့နိုင်ငံမျိုးတွေမှာဆန္ဒပြပြီးတော့လွတ်တော်မှာဒီဥပဒေကိုပါစလို့ကိုအတီးပြုလို့တောင်းဆိုလာတယ်ယောက်ျားချင်းနေကာလို့ဟာယောက်ျားဒီတိုင်းကမိန်းမတွေပိုလို့ပေါက်နေတာသူတို့ကသူယူပါဒီတော့ခင်ဗျာတယောက်ယူပြီးခင်ဗျာမိန်းမနောက်တစ်ယောက်ယူဖို့ဖွင့်လို့ယူတော့ခင်ဗျာလည်းကိုမိန်းမနောက်တစ်ယောက်ယူဖို့ဖွင့်လို့ယူတော့မယူမိန်းမတွေအားနေတယ်မိန်းမတွေဒီတိုင်းကပိုနေတယ်လွတ်နေတယ်အဲ့ဒါကခင်ဗျာလူလွတ်တာမိန်းမမယူပဲတဲ့ယောက်ျားယူတယ်ဆိုတော့ကြားကောင်းသေးတာအဲ့ဒါပုံမစိုးလားအဲ့ဒါဝတ်ရဲ့ကြီးချင်းယောက်ျားချင်းမိန်းမချင်းလိန်တူဆက်ဆက်တချို့တွေဒါကြောင့်ကျွန်တော်တို့အကာဘီတွေဖကာတွေမှာတားတယ်အမရတ်လို့ခေါ်တဲ့မုတ်စိတ်တွေဘာတွေမထွက်သေးဘူးအဲ့ဒါအရွယ်လေးကအခုမှအရွယ်ရောက်လူပြိုပေါက်လေးဟာလားရုပ်ကလည်းချောဆိုရင်ဒီလိုလူကြီးတွေနဲ့တွဲမအိတ်နဲ့တပလစ်ထွက်တဲ့ချိန်ပေါ့ကျောင်းမှာရှိတဲ့ချိန်ပေါ့ပြောလို့မရဘူးတဲ့ဘေးကလူကြီးကတာဘူးကြပြီးတက်ခွာသွားတယ်ဘယ်သူပေါ့ခလေးပေါ့ဘာလို့လူကြီးဒီဘက်ကခလေးအဲ့တော့ခလေးဆိုတော့ခမရဘာမြင်ပါလဲဟောသူကခလေးကိုချစ်တက်လို့ပါလေးကြိုက်တာခလေးကိုချစ်တက်လို့အခေါ်ဖက်ထားတာခလေးကိုချစ်တက်လို့အနာမှာခေါ်ထားတာအဲ့ဒီချစ်တက်တဲ့ဆိုတော့ဟိုကိစ္စပဲချစ်တချို့တွေအဲ့ဒီကတော့ဝါသနာပါသွားမင်းကြီးနောက်တော့မပါတော့ဒါကြောင့်သူတော်မျိုးတို့ကျွန်တော်တို့ရုပ်ပိုင်းဆိုင်ရာထက်လှရမှာကဘာပေါ်လာပါလဲနာပိုင်းဆိုင်ရာဒါကြောင့်ကျွန်တော်တို့အလ္လာဟ်ဝါလာသူတော်တွေနေရူဟာနီတဘီဘ်တွေရှိတယ်အဲ့ဒီရူဟာနီဒေါက်တာတွေရှိတယ်အဲ့ဒီရူဟာနီဒေါက်တာတွေကိုကျွန်တော်တို့ရင်ပတ်တွေကိုနားခိုင်းလိုက်ပို့ဆိုရနေတယ်ဆရာဝန်တွေကိုတွန်းနေခိုင်းဘာနဲ့မှမရအဲ့ဒီအနက်တွေဖြောင်းရမယ်အဲ့ဒီဖြောင်းဖို့အတွက်အဲ့တော့ရှိရကလည်းကျွန်တော်တို့လမ်းကြောင်းတွေပြဒါကြောင့်လေဒွါတွေလည်းတင်ပေးကျွန်တော်အရေးလိုက်ဒီပလီမှာပြောခဲ့ဘူးမှန်ကြီးတဲ့ဒွါရလားမရအေးရခလေးတွေပဲရလူကြီးတွေမရတတိမရရဖတ်ပြอัลลอฮุมะอันตะฮัซันตะคัลกีฟါဆန်ခုလကီဘာအိပဲလေဟောလာကျွန်တော်မျိုးရဲ့ရုပ်ကိုအလ္လာဟ်လှအောင်လုပ်နေတာရုပ်ပိုင်းဆိုင်ရာတော့ဖဟဆင်ခုလကီကျွန်တော်ရဲ့အတွင်းနာပိုင်းဆိုင်ရာကိုလည်းလှအောင်လုပ်ပေးပါအပြေကိုရုပ်ကိုလှအောင်လုပ်ပေးတာခင်ဗျားတို့တောင်းကြတဲ့ရင်ချိုးတယ်မှန်ကြည့်တယ်ခေါင်းပြီးတယ်အင်ကြီးဝတ်တယ်ကိုပါစိတ်ထဲတွေကြာတော့ဒီနေ့ကလူရုပ်ပေါက်ဒါပေမဲ့လူရုပ်ပေါက်နေတယ်ဒါပေမဲ့နောက်ဟာဒီကျဒုတိယပိုင်းဒွါရဲ့ဒုတိယပိုင်းကသတိပေးတယ်မင်းလူရုပ်တော့ပေါက်နေတယ်တဲ့ဒါပေမဲ့လူရဲ့အကျင့်စာရိတ္တမရှိသေးဘူးစကားနားလဲတယ်လူရုပ်တော့ပေါက်နေတယ်ဒါပေမဲ့မင်းထဲမှာလူအည်ချင်းမရှိသေးဘူးတဲ့ဒါကြောင့်မင်းထဲမှာလူအည်ချင်းရှိအောင်နောက်တစ်ပိုင်းကျတဲ့ဟဆင်ကိုခိုးလို့ပြီးဇာရိတ္တလေလှအောင်လုပ်ပေးပါလို့အလ္လာဟ်ကမင်းဒွါတောင်းပြီးတော့ဆက်ပြီးတော့ကြိုးစားလားမကြိုးစားဒီကနေ့ကျွန်တော်ရုပ်လိုက်ပြီးဟိုဇီကင်ပါလိုက်ဟိုပါလိုက်ဒီပါလိုက်အတွင်းပိုင်းဆိုင်ရာနဲ့ပတ်သက်ပြီးဘယ်သူမှတောင်းတာမထားဘူးဒါကြောင့်ပြောတယ်လူရဲ့ဇင်ဒဂီကိုဒါအခုကျွန်တော်ရှေ့ပြောလာတယ်ခါမလာသေးလို့စောင့်တယ်အခုစကားပြောဒီကနေ့ကျွန်တော်တို့ဒီပလီရောက်လာတယ်ကျွန်တော်တို့ပြည့်စုံဟာရုံမရဲ့တမီးရဲ့နေကောင်းကျွန်တော်ကြတော့သရိုးပြီးဘက်ကဖိတ်မရီယာဆရာကြီးတွေကြွားမြလာတယ်ဒါသရိုးသားဘက်ကဖိတ်အဲ့တော့သရိုးထားတယ်အာလင်ဖြစ်အဲ့တော့ဆရာတကင်းကြီးလည်းကြွားမြနေတယ်အဲ့တော့ကျွန်တော်လည်းရောက်လာတယ်အဲ့ရောက်လာတဲ့ရည်ရွယ်ချက်ကနေကာရဲ့ခေါင်းနေကာအတွက်လားနေကာအတွက်ဖိတ်ကြားလာတော့နေကာဆိုတာလူတိုင်းလုပ်ချင်မလုပ်ချင်တဲ့လူရှိလားကျွန်တော်တို့အလွတ်ကျက်ထားတဲ့ကျွန်တော်တို့ကြိုက်တဲ့ဆွန်နတ်တွေနေကာလုပ်ခြင်းဆွန်နတ်တွေသမီးစားပြီးတိုင်ပြီးလာလုပ်ခြင်းဆွန်နတ်တွေသမီးစားပြီးအချိုသားခြင်းဆွန်နတ်ကိုဒါတက်ကျွန်တော်ကကြော်ကြွားတာဆွန်နတ်အဲ့ဒီဆွန်နတ်တွေကျတော့သဘောကျတကယ်ရေးရတဲ့ဆွန်နတ်ကြတော့မတိကြောင်ဆောင်အဲ့ဒါဆရာတွေလုပ်နေတယ်အဲ့ဒါဆရာတွေလုပ်နေအဲ့တော့လူဇင်ဒဂီအခုစားလူဇင်ဒဂီလူဘဝကိုမကောင်းတဲ့ဘက်ကနေအကောင်းဘက်ကိုပြောင်းလဲပေးလိုက်တော့အမလ်သုံးခုရှိဘယ်လိုရှိလဲအဲ့ဒီအမလ်သုံးခုဒီလူဇင်ဒဂီကိုပြောင်းလဲပေးတယ်နံပါတ်1ဟัจဂျ်မဘရူပထမအမလ်ကဘာလဲဟัจဂျ်ကလည်းဟัจဂျ်တိုင်းနေရအဲ့ဒီဟัจဂျ်ကဘာပြောမလဲဟัจဂျ်မဘရူအဲ့ဒီမှာဆွန်နတ်နဲ့ညီရတယ်ဒီဟัจဂျ်မှာဒံပထိုင်စီအောင်အဲ့တော့တပ်တာလည်းစီကံကြရရှိအဲ့ဒီစီကံကြတဲ့ညီအောင်ဟัจဂျ်လုပ်လိုက်
अरे हज पी दुआ ये हदीस वाला रे तो ये जिंदगी